ကချင်ပြည်နယ်မွန်ရင်ခရိုင်ဖားကံမြို့နယ်မှာလိုမာလာ၈ရက်နေ့အတွင်းရွက်ကောက်ပွဲအတွက်ပြင်ဆင်ဆောင်ရွက်နေပုံတွေကိုတော့ဖားကံမှာတင်ရောက်နေတယ်ဆိုတော့မိုးထက်ကတင်ဆက်ပေးထားပါတယ်ခင်ဗျာ။ကျွန်တော်အခုရောက်ရှိနေတာကတော့ဒါဒီကချင်ပြည်နယ်မွန်ရင်ခရိုင်ဖားကံမြို့ဒါမော်ဝမ်းရွက်ကမှရှိတဲ့မဲရုံအမှတ် 39ကျော်ရှိပြီးတော့ဒီနှစ်မှာ9000ကျော်နေပါတော့တိုးလာတာကိုကျွန်တော်တို့ဒီရွေးကောက်ပွဲကော်မရှင်ရဲ့စင်စရာတွေကကျွန်တော်တို့သိရပါတယ်ဗျ။ကျွန်တော်တို့ဖားကံမြို့နယ်မှာဆိုလို့ရှိလို့ရှင်ပထမဦးဆုံးမဲပေးမဲ့သူ2002ရာကျော်ရှိပြီးတော့မတန်ဆွမ်းမဲဆန္ဒရှင်136ဦးရှိပါတယ်ဗျ။မဲရုံမောင်109ရုံရှိပြီးတော့2005ကတော့2005ကတည်းမဲရုံမောင်30ကျော်ပူပါတယ်။ဒါကကိုဗစ်ကာလဖြစ်တာကြောင့်မဲပေးနိုင်တဲ
ဒီကချင်ပြည်နယ်ပြည်သူ့ပါတီကချင်ပြည်နယ်မြို့သားကွန်ကရက်ပါတီနဲ့တိုင်းလန်ရှမ်းမြို့သားဖွံ့ဖြိုးတိုးတက်ရေးပါတီဆိုပြီးတော့ပါတီငါးခုရှိပါတယ်ဗျဟုတ်လက်ရှိကျွန်တော်ခုရောက်နေတဲ့မဲဝင်အနေထားဆိုလို့ရှိရင်ဒါမဲဆန္ဒအရှင်ပြည်သူတွေဒါနေပူထဲမှာစောင့်ဆိုင်းနိုင်ဖို့အတွက်ဒါအထီးတွေကိုသူတို့ရားသလောက်ဒါပြီးတော့ဒါပြင်ဆင်ထားတာတွေ့ရတယ်ဒါမဲ့ဒီလူတန်းကြီးကလူပ
ဒီကနေ့ဒီမှာကျွန်တော်တို့ရှိပါတယ်အဲ့ဒီအတွက်ကျွန်တော်မဲဝရီမှာဒီလိုပြင်ဆင်ထားမှုတွေအရှိမရှိကိုကျွန်တော်တို့ဒါမသိရသေးပါဘူးဒါပေမဲ့များသောအားဖြင့်ဒီဟာတွေကလုံလောက်နိုင်တဲ့အနေထားတော့မရှိပါဘူးကျွန်တော်တို့လက်ရှိဖားကန်ဒေတာမှာရာသီဥတုဟာဆောင်းရာသီဆိုပေမဲ့ကျွန်တော်နေရအရန်ပြင်းတဲ့အတွက်မဲဆန္ဒရှင်ပြည်သူတွေကဒီနေပူကြီးထဲမှာ ဘလောက်အထိရေရှည်စောင့်ပြီးတော့မဲပေးနိုင်မှာမလဲဆိုတာကကျွန်တော်တို့စိန်ခေါ်မှုတရလို့ဖြစ်နေပါတယ်နောက်ပြီးတော့ကိုဗစ် 19ဒါကူးစက်မှုကလည်းကျွန်တော်တို့ဖားကန်မြို့နယ်ကအမြင့်ဆုံးဖြစ်နေတဲ့အတွက်ဒီကျမိုင်းနဲ့ညွှန်စွာဒါကျမိုင်းဝန်ကြီးဌာနကညွှန်ကြားချက်တွေနဲ့ဒါဆိုရှယ်ဒစ်စတန်စ်တိုင်းဒါမဲပေးကြမယ်ဆိုလို့ရှိရင်ဒါအခုလိုမဲရုံလူပေါင်း3000နီးပါးရှိတဲ့မဲရုံတွေအတွက်